မင်္ဂလာပါဒီနေ့ကတော့တင်မောဒီထောင်းလေးရယ်ငခုကင်လေးပေါ့နော်ဒီမဲ့ငခုကင်လေးနဲ့ဆောင်းမှာဖြစ်ပါတယ်ဒီနေ့ကတော့ရလာလည်းအနေတော့ပဲကဲအဲ့ဒီကျွန်တော်กินထားတဲ့ငခုกินလေးပါကောင်းဒါလေးကလည်းကိုယ်နှက်ထားတဲ့ဆော့ကျင်လေးတင်မောဒီအောင်လို့ငားခင်တော့ဘာလို့အတို့မျိုးလည်းမပါမယ်ဖြစ်မကူကခေါင်းမိုင်းနားရောက်တော့အယိုးများဒီမှာဦးလေး က
con lá ngáo đi ngáo gọi là phê con mà
ဟုတ်ဟုတ်ကောင်းအားလည်းချူကဲအားလုံးပဲကျွန်တော်ဒီလောက်လေးနဲ့ပဲရလိုက်ပါမယ်ခင်ဗျာကျွန်တော်ယူလေးကိုလည်း like and share လေးနဲ့လုပ်ပြီးကူညီပေးပါအောင်ခင်ဗျာကျေးဇူးပါ